ဖီဒင်ဆိုတော့အယ်ဗင်လီမက်သူဟာသူ့ရဲ့တခြင်းတွေကိုအင်္ဂလိပ် version ပုံစံပြောင်းဖို့အခက်တွေ့နေပါတယ်။ဒါအချစ်ကိုဆုံးရှုံးနေတဲ့သူတယောက်လို့ဖြစ်တယ်လို့သူကခံယူထားပါတယ်။လကြသေးကငါလန်ဒန်မြို့မှာပြောခဲ့တဲ့ပြောကြားချက်အရမက်သူးဟာဂီတလောကတွေကိုဝင်ရောက်လာခဲ့တာနဲ့ပတ်သက်ပြီးပြည်သက်ကိုပြောပြခြင်းနေပါတယ်။အသက်30အရွယ်မက်သူးရဲ့2016ခုနှစ်တည်းကထွက်ရှိခဲ့တဲ့သူ့ရဲ့ပွဲဥတဲ့ Lovers တခြင်းဟာဒီနှစ်မှာလည်းအယ်ဘမ်ဖြစ်ဆက်လက်ထွက်ဖို့ရှိနေပါတယ်။ This record is a love story. I mean it's a 27-year-old man. ဒီအယ်ဘမ်က28နှစ်အရွယ်ယောက်ျားလေးတစ်ယောက်ရဲ့အချစ်ကြောင့်ပါကျွန်တော်ဒါကိုအင်္ဂလိပ်လိုဘလို့ဘာသာပြန်ရမလဲဆိုတာမသိသေးဘူး။ဒါပေမဲ့ကျွန်တော်စူးစမ်းသွားမှာပါ။ဒီတချင်းကဆွီဒင်လို့ဆိုရင် Henrik လို့အဓိပ္ပာယ်ရပါတယ်။ဒီထဲမှာတော့ဘဝမှာအချစ်လို့ထင်တဲ့အရာတွေရဲ့စွန့်ခွာခြင်းခံရတဲ့ကောင်းလေးတယောက်ဟာစိတ်သက်သာစရာတွေနဲ့ကြုံလာတဲ့အခါမှာဘလို့ဖြစ်သွားလဲဆိုတာကိုဖန်တီးထားပါတယ်။ပြီးတော့ဘာတွေဆက်ဖြစ်မလဲဆိုတာတွေရောပေါ့။ဒါကိုနာမည်ပေးဖို့အခုထိအင်္ဂလိပ်စကားလုံးရှာမတွေ့သေးဘူး။သူရဲ့ album နဲ့ကနောက်ဆုံးသချင်းဖြစ်တဲ့ I Need Your Love သချင်းကတော့လိန်အမော်မှာထိတ်လန့်တုံလုံးပွဲတက်ခတ်ခံခဲ့ရမှုအကြောင်းကိုရေးဆက်ထားတဲ့သချင်းမှာ About You လို့ခေါ်တဲ့ album ဟာအခုချိန်မှာဖက်ရှိလာခဲ့ပြီးပါပြီ